တမိုင်းနှင့်ပထဝီဘာသာကျွမ်းကျင်ပညာရှင်တွေပေါ်ထွန်းလာစေဖို့တမိုင်းနှင့်ပထဝီဘာသာရပ်တွေကိုအခြေခံပညာလည်းနဲ့အဆင့်မှာအခုထပ်ပုံမူတင်ကြားပေးဖို့အတွက်ပြည်အောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုကိုမေလ3ရက်နေ့ကကျင်းပတဲ့ပြည်သူ့လွှတ်တော်မှတင်သွင်းခဲ့ပါတယ်။အဲ့ဒီအဆိုကိုစိတ်ဖြူမဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်တိုက်ကတင်သွင်းခဲ့တာဖြစ်ပြီး2021ခုနှစ်မှယနေ့အထိတမိုင်းဘာသာနဲ့ပထဝီဘာသာတင်ကြားခြင်းဟာအားနည်းသွားတာကိုတွေ့ရတယ်လို့သူကပြောပါတယ်။ဒါအပြင်တမိုင်းမသိပဲစင်ကန်တော်တိုနိုင်ငံကိုတိဆောက်လို့မရနိုင်တဲ့အတွက်ចောင်းသားចောင်းသူတွေရဲ့အနာဂတ်နိုင်ငံအတွက်တမိုင်းဘာသာသင်ယူရေးကိုအလေးထားတင်ပြနေရတာဖြစ်တယ်လို့ပထဝီဘာသာရပ်ဟာလည်းနေစဉ်လူမှုဘဝမှာအရေးပါတဲ့ဘာသာရပ်ဖြစ်တဲ့အကြောင်းကိုလည်းအဆိုရှင်ကပြောပါတယ်။တမိုင်းဘာသာနဲ့ပြည်ဘာသာတို့1940ခုနှစ်မှာ2000ပြည်နှစ်ထိကောင်းစွာတင်ကြားခဲ့ကြတယ်။အဲတော့တခုနှစ်မှာယနေ့တမိုင်းဘာသာနဲ့ပြည်ဘာသာတင်ကြားခြင်းများအားနည်းသွားတာဒီလားသိရပါတယ်။တမိုင်းဘာသာရပ်ကိုသင်ကြားရခြင်းမှာမဟာမဟာဘောင်းတင်သားလူတိုင်းပညာရှင်ဒေါက်တာတန်ထွန်းကပြောကြားပွားခဲ့ပါတယ်။တမိုင်းကိုဒီမှာတမိုင်းကိုချစ်ပြီးတမိုင်းကိုချစ်တဲ့လူမျိုးကိုလည်းချစ်ပြီးနိုင်ငံတကာရဲ့ဒီတမိုင်းချစ်ရတဲ့လူကြီးကြီးချာချာနားလည်ပါယခုပြည့်စုံပါတယ်။အတိတ်ကအခါတွေကိုသင်ခန်းလာယူပြီးအနာဂတ်နိုင်ငံတော်ကြီးမှန်မှန်ကန်ကန်ကြီးစောက်ပွားနိုင်မှာဖြစ်ပါတယ်။တမိုင်းမပြီးပဲစင်ကန်တော်လို့နိုင်ငံကိုတိဆောက်ရမရပါဘူး။ဒါကြောင့်ကြောင်းသားကြောင်းသူများအနာဂတ်နိုင်ငံတော်အတွက်တမိုင်းဘာသာပြည်ရေးကိုအလေးထားပြင်ပြနေရခြင်းဖြစ်ပါတယ်။ကိုဒီဘာသာရအနေနဲ့လူနည်းလူတွားမှာအရေးပါတဲ့ဘာသာဖြစ်ပါတယ်။မူလယောဒအခြေအနေနားလည်ရင်ကမ္ဘာတည်းကြီးများအကြောင်းကိုနားလည်ရင်မြေပုံကြည့်တတ်ခြင်းမိတော်ရေးခဲ့တော့ပုံတဲ့ရည်စီကြောင်းရည်တတ်ခြင်းအကြောင်းများကိုသိရှိနားလည်ခြင်းအားဖြင့်ဝတ်တတအကျိုးရှိစေသောပညာရဖြစ်ပါတယ်။နိုင်ငံများသောတော်တော်များများဟာမြေပုံကြီးချက်နဲ့တပတ်ပတ်နေတာကိုတွေ့မြင်ရပါတယ်။မြန်မာကျောင်းသားအများစုမြေပုံကြီးကြီးကြီးနဲ့တက်ကြပါလား။ဝိရိပဒရဲ့အားနည်းမှုပြတယ်ပါ။ကျောင်းဆရာဆရာမများကလည်းကျောင်းသူကျောင်းသားများကိုအထွေနဲ့တမိုင်းပင်ကျင်းလောက်တိုက်တွန်းအားပေးခြင်းမရှိုံများမှာသိတတ်ကြချင်းဆရာများကိုပြောကြသည်။မိဘများကလည်းမတင်သေးခြင်းကြပါအဲ့ရပထွေးနဲ့တမိုင်းမတိတော့မြန်မာနိုင်ငံသားများတစရပြရလာတမိုင်းနဲ့ပထွေးအခြေခံပုဂ္ဂိုလ်များနင့်ကြလာတာကို TV program အစီအစဉ်အပါအဝင်နေရာတကာမှာတွေ့မြင်လာရတာဝန်နေပဲပါယနေ့ကမ္ဘာမှာနည်းပညာပိုင်းမှာထိတ်တန်းကဖွံ့ဖြိုးတိုးတက်နေတဲ့မဟာဗျူဟာမြောက်လက်နက်တွေပိုင်ဆိုင်ထားကြတဲ့ကမ္ဘာနိုင်ငံတွေဟာလူပေါင်းလောကကြီးမပြတ်သုံးစီဖို့အတွက်နှလုံးသားနဲ့ညှိနှိုင်းနေရတဲ့ပညာရပ်ဟာဝိဇာဘာသာရပ်ဖြစ်ပြီးမြန်မာနိုင်ငံသူနိုင်ငံသားတိုင်းကိုယ်နိုင်ငံရဲ့ကမ္ဘာနိုင်ငံတွေရဲ့တမိုင်းဘာသာနဲ့ပထဝီဘာသာတွေကိုလေ့လာကြဖို့အထူးလိုအပ်တယ်လို့အဆိုရှင်ဦးအောင်တိုက်ကပြောပါတယ်။ဦးအောင်တိုက်တင်သွင်းသွားခဲ့တဲ့အဆိုနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်တဦးကထောက်ခံသွားခဲ့ပြီးအဆိုအားလက်ခံဆွေးနွေးရန်တင့်မတဲ့လွှတ်တော်ရဲ့အဆုံးဖြတ်ရယူရမှာကန့်ကွက်သူမရှိတာကြောင့်အဆိုအားပြည်သူလွှတ်တော်မှလက်ခံဆွေးနွေးသွားမှာဖြစ်တယ်လို့သိရပါတယ်။